မင်္ဂလာပါခင်ဗျာကျွန်တော်ကတော့ဇွဲသစ်ပါ DPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြမှာပါခင်ဗျာစကိုင်းတိုင်းအထက်ပိုင်းအင်တော်မြို့နယ်မော်လုံမြို့မှာရှိတဲ့ရဲစခန်းကိုတော်လှန်ရေးပူးပေါင်းတပ်ဖွဲ့တွေကဒီဇင်ဘာ23ရက်နေ့မှာတိုက်ခိုက်သိမ်းပိုက်လိုက်ပါတယ် KIA PDF APSDF ပကဖပူးပေါင်းတပ်ဖွဲ့တွေကဒီနေ့မနေ့အစောပိုင်း2နာရီလောက်မှာဝင်ရောက်တိုက်ခိုက်ရမှာမနေ့9နာရီလောက်မှာသိမ်းပိုက်နိုင်ခဲ့တယ်လို့တော်လှန်ရေးတပ်ဖွဲ့တွေနဲ့နှီးဆက်သူတဦးကပြောပါတယ်ရဲစခန်းသိမ်းပိုက်ခံရပြီးနောက်စစ်ကောင်စီလေတပ်ကရဲစခန်းပတ်ဝန်းကျင်ကိုလေကြောင်းကနေတိုက်ခိုက်ခဲ့လို့ရဲစခန်းအနောက်ဘက်လေကွင်းတွေဘက်မှာကြားရောက်လက်နက်ကြီးတွေပောက်ကွဲတာတွေ့ရတယ်လို့ဒေသခံတွေကသိရပါတယ်။စခန်းသိမ်းတိုက်ပွဲဖြစ်ပွားနေစဉ်မွန်ညင်းဆယ်မိုင်ကုန်းစစ်ကောင်စီတပ်စခန်းကနေမော်လူရဲစခန်းဘက်ကိုလက်နက်ကြီးနဲ့ပစ်ကူပေးတာတွေရှိပေမဲ့ဒေသခံပြည်သူတွေထိခိုက်သေဆုံးမှုသတင်းတွေကတော့မရရှိပါဘူး။မော်လူမြို့မှာအင်းတော်မြို့နယ်ကကျွရတွေကနေထွက်ပြေးလာတဲ့စစ်ဘေးရှောင်ပြည်သူတချို့ရှိနေတယ်လို့ဒေသခံတဦးကပြောပါတယ်။မော်လူရဲစခန်းသိမ်းတိုက်ပွဲမှာစစ်ကောင်စီဘက်ကတယောက်ထိခိုက်သေဆုံးမှုရှိပြီးတော့ထွက်ပြေးလွတ်မြောက်သွားသူတွေရှိတယ်လို့ဒဏ်ရာရရှိသူတွေလည်းရှိတယ်လို့ဒေသခံတွေကပြောပါတယ်။မော်လူရဲစခန်းသိမ်းတိုက်ပွဲနဲ့ပတ်သက်လို့တော်လှန်ရေးအဖွဲ့တွေဘက်ကရောစစ်ကောင်စီဘက်ကပါသတင်းထုတ်ပြန်တာမရှိသေးပါဘူးခင်ဗျာ။မကွေးတိုင်းကံကောင်းမြို့နယ်နဲ့ထီလင်းမြို့နယ်တို့မှာတိုက်ပွဲတွေဖြစ်ပွားနေတဲ့အတွက်ပလဲမြို့နယ်မှာခီးသွားပြည်သူ400ကျော်ပိတ်မိနေတယ်လို့ဒေသခံတွေကသိရပါတယ်။ဒီဇင်ဘာလ4ရက်နေ့မနက်ပိုင်းကစပြီးထီလင်းမြို့နယ်ရင်းမြစ်နေရဲစခန်းကိုဒေသခံကာကွယ်ရေးတပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်ရာကနေတိုက်ပွဲတွေဖြစ်ပွားနေပြီးကုန်တင်ကားမောင်းသူတွေအပါအဝင်ခီးသွား400ကျော်ပလဲမြို့နယ်တွေကနေရာနဲ့နေရာမှာပိတ်မိနေတာဖြစ်ပါတယ်။ခီးသွားတွေဟာရက်ကြာလာတဲ့အမျှစားရတောက်ရေးခက်ခဲနေပြီးကျမရေးမကောင်းသူတွေဈေးကူးတနိုင်ဖို့လဲစီစဉ်ဆောင်ရွက်ပေးနေရတယ်လို့ပလဲမြို့ခံတွေကပြောပါတယ်။အခုထိလဲရှေ့ဆက်မသွားနိုင်သေးပဲသူတို့မှာရက်ကြာလာတာနဲ့စားရတောက်ရေးတွေခက်ခဲလာတယ်ပြောကြလို့မြို့နယ်တိုက်နယ်ရက်ကျေးပေါင်းပြီးကူညီဆောင်ရွက်ပေးနေပါတယ်။ဒါအပြင်ပိတ်မိနေတဲ့နှစ်နေရာထဲမှာတစ်နေရာကလမ်းဘေးတဲအိမ်တွေမှာအေးရတာကြောင့်အရန်အေးကြလို့ရွာထဲလုံခြုံတဲ့နေရာကိုပြောင်းရွှေ့ပြီးဖြစ်ကြောင်းပလဲမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တာဝန်ရှိသူကပြောပါတယ်။တော်လိုင်းအရှိန်မြင့်လာတာနဲ့အမျှစည်ရေးတတိစည်ရေးအသိနဲ့သွာလာနေထိုင်ကြဖို့ပလဲမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကထုတ်ပြန်ထားပါတယ်ခင်ဗျာ။တနင်္လာရီတိုင်းမြေမြို့မှာ Dwell Watch သတင်းဌာနရဲ့မေးအခြေစိုက်သတင်းသမားနှစ်ဦးကိုစစ်ကောင်စီကဒီဇင်ဘာ17ရက်ည12နာရီဝန်းကျင်မှာဖမ်းဆီးခဲ့တယ်လို့မြို့ကန်တွေကသိရပါတယ်။မေးအခြေစိုက်သတင်းသမားနှစ်ဦးဖြစ်တဲ့ကိုအောင်ဆန်းဦးနဲ့ကိုမျိုးမြင့်ဦးတို့ကိုသတင်းရေးသားမှုကြောင့်စစ်ကောင်စီကနေအိမ်မှာလာရောက်ဖမ်းဆီးခဲ့တယ်လို့မိသားစုဝင်နဲ့နှိဆက်သူကပြောပါတယ်။ည12နာရီလောက်မှာလာရောက်ဖမ်းဆီးသွားချိန်ကိုအောင်ဆန်းဦးအိမ်ကိုကားတွေဝင်မရဘဲကိုမျိုးမြင့်ဦးအိမ်ကိုတော့ပြူစောတိ9ယောက်နဲ့အဲစင်းစစ်တယ်ဆိုပြီးဖမ်းဆီးခေါ်ဆောင်သွားတာဖြစ်ပါတယ်။ဖန်စီရမှာတော့ဖန်ဝရမပါဘူးလို့လည်းပြောပါတယ်။အခုလိုသတင်းသမားနှစ်ဦးကိုဖန်စီရမှာ Dwell Watch သတင်းဌာနပိုင်း laptop နှလုံးအပါအဝင်သတင်းတောက်တွေရဲ့ဖုန်းနဲ့မိသားစုဝင်တွေရဲ့ဖုန်းတွေပါသိမ်းဆီးသွားတယ်လို့သိရပါတယ်။သတင်းသမားတွေဟာသတင်းစာကျင့်ဝတ်နဲ့အညီသတင်းအလုပ်ကိုလုပ်တာဖြစ်ပြီးသတင်းရေးသားတာဟာပြင်မှုမမြောက်ကြောင်းဒါကြောင့်သတင်းသမားတွေကိုအမြန်ဆုံးပြန်လွတ်ပေးဖို့တောင်းဆိုကြောင်း Dwell Watch သတင်းဌာနရဲ့ editor ကပြောပါတယ်။လက်ရှိအခြေအနေမှာသတင်းသမားနှစ်ဦးကိုဘယ်နေရာမှာထိမ့်သိမ်းထားသလဲဆိုတာအတိအကျမသိရသေးသလိုမိသားစုနဲ့သက်ဆိုင်ရာသတင်းဌာနကိုလည်းတရားဝင်အတိအပေးအကြောင်းကြားတာမျိုးမရှိဘူးလို့ဆိုပါတယ်။ဖန်စီကန်သတင်းသမားတယောက်ကိုစစ်ကောင်စီကစစ်ကြောရေးစခန်းတစ်ခုမှာချုံနောက်စစ်ဆေးနေတယ်လို့နောက်ဆုံးသတင်းရတဲ့အကြောင်း Dwell Watch သတင်းဌာနရဲ့ editor ကပြောပါတယ်ခင်ဗျာ။ရှမ်းပြည်မြောက်ပိုင်းနန့်ခမ်းမြို့မှာစစ်ကောင်စီတပ်နဲ့ TNLA တပ်အင်တပ်ဖွဲ့ဝင်တွေကြားတိုက်ပွဲတွေဒီနေ့အထိဆက်လက်ပြင်းထန်ဖြစ်ပွားနေပြီးလက်နက်ကြီးတွေရပ်ရွာတဲ့ကြားတာကြောင့်အရဲသားတွေထိခိုက်သေဆုံးတာလူနေအိမ်တွေပျက်စီးသွားတယ်လို့မြို့ကန်တွေကသိရပါတယ်။ဒီဇင်ဘာ17ရက်က TNLA တပ်ဖွဲ့ဝင်တွေဟာပေါင့်နေရက်ကွက်မှာရှိတဲ့မြို့မရဲစခန်းထဲဝင်ရောက်နေရာယူပြီးမြို့တောင်ဘက်အဝင်စစ်ကောင်စီရဲ့စခန်းတစ်ကုန်းကို drone နဲ့လမ်းပစ်ခဲ့ကြောင်းည9နာရီခွဲလောက်မှာစစ်ကောင်စီဘက်ကလေရင်နဲ့လာရောက်ပစ်ခတ်လို့ပေါင့်နေရက်ကွက်ထဲကနေအိမ်12လုံးလောက်ထိခိုက်ပျက်စီးသွားတယ်လို့နန့်ခမ်းဒေသခံတဦးကပြောပါတယ်။ဒီဇင်ဘာ12ရက်မှာလည်းတိုက်ပွဲဆက်လက်ဖြစ်နေကြောင်းနေကင်း12နာရီလောက်မှာဘယ်ဘက်ကပြင်းမမ်းမသိပစ်ထည့်လိုက်တဲ့လက်နက်ကြီးဟာကုန်းစာရွာတွေကိုကျလာပြီးအသက်60ကျော်အရွယ်ရွာသားတဦးလက်နက်ထိမှန်တည်ဆုံသွားတယ်လို့ဒေသခံတဦးကပြောပါတယ်။မင်းကလည်းစစ်ကောင်စီတပ်ကဂျက်တိုက်လေယာဉ်ရဟတ်ယာဉ်တွေနဲ့6စီးလောက်ရောက်လာပြီးနန်းကောင်ရွာဘက်ကိုစစ်သားနဲ့လက်နက်ခဲယမ်းအကူတွေလာချတယ်လို့ဆိုပါတယ်။နန့်ခမ်းမြို့ပြင် TNLA တွေရှိမယ်လို့ယူဆရတဲ့တောင်ပေါ်ရွာတွေဘက်ကိုလည်းလက်နက်ကြီးတွေနဲ့ပစ်ချနေတယ်လို့ဆိုပါတယ်။ဒီနေ့မင်းကလည်းစင်နိုင်ကျော်ကလေးကနန်းခမ်းမြို့အနောက်တောင်ဘက်နောင်တိန်ရွာဘက်မှာလည်းတိုက်ပွဲဖြစ်နေကြောင်းနောင်တိန်ရွာသားအလုံးထွက်ပြေးတိမ်းရှောင်နေစဉ်လမ်းမှာအသက်50ကျော်ရွာသားတဦးနဲ့အသက်60အရွယ်ရွာသူတဦးတို့လက်နက်ကြီးထိမှန်ဒဏ်ရာရသွားတယ်လို့နောက်ထပ်ဒေသခံတဦးကပြောပါတယ်။တိုက်ပွဲဟာရွှေလီမြကန်းနဘေးကရွာရည်စီတဖြည်းဖြည်းနီးကပ်လာတာကြောင့်
အဲ့ဒီအနီးတဝိုက်မှာလွန်ခဲ့တဲ့လကတည်းကစစ်ဘေးရှောင်တွေဒေသခံရွာသားတွေရွှေလီမြစ်တစ်ဖက်ကန်းကိုကူးပြီးတိမ်းရှောင်မှုစူးစမ်းနေတာမို့မြစ်ကမ်းမှာကားတွေလူတွေပြင်းနေတယ်လို့ပြောပါရခင်ဗျာ ထိုင်းနိုင်ငံပါချင်ပူရီခိုင်စပါဟင်မြို့ကလုပ်ငန်းခွင်မှာထိခိုက်ဒဏ်ရာရခဲ့တဲ့မြန်မာအလို့သမားတစ်ယောက်နင်းနာခြေဘက်၃သိန်းကျော်ရရှိခဲ့တယ်လို့ WAG မြန်မာလုံတမားကိုထက်လင်းဦးဟာအော်တိုဝါလာအတွင်းကလုပ်ငန်းခွင်အတွင်းအလုပ်လုပ်နေချိန်မတော်တဆဖြစ်ပြီးတတားခွဲတဲ့ဆက်ရဲ့ဝေဘင်းကျိတ်မိသွားတာကြောင့်ဘဘက်လက်ညိုး20လက်ခလဲ20လက်တကြွယ်20ဖြတ်ခဲ့ရပါတယ်အလုံးလုံးချိန်တွင်ဖြစ်ပွားခဲ့ပေမဲ့ဆက်ယုံကအကူအညီမပေးခဲ့တာကြောင့်နင်းနာခြေရရှိဖို့အတွက်ကိုထက်လင်းဦးစီ WAG မြန်မာလုံတမားကိုညီဆောက်ရှောက်ရေးအဖွဲ့ကဒီဇင်ဘာ12ရက်မှာပေးအပ်ခဲ့ပါတယ်ခင်ဗျာမြန်မာတရုတ်နိုင်ငံနယ်ဆက်ရှမ်းပြည်နယ်မြောက်ပိုင်းဝါကိုပိုင်အုတ်ချုပ်ခွင့်ရတိုင်းဟိုပန်မြို့မှာအာနာသိန်းစစ်ကောင်စီနဲ့တိုင်းဦးစီးအဖွဲ့တွေရဲ့ခွင့်ပြုချက်နဲ့ဖွင့်လှစ်ထားတဲ့လမ်းကစားရုံတစ်ခုဟာအဲ့ဒီဒေသမှာစစ်ရေးအခြေအနေရှုပ်ထွေးစဉ်ကခဏပိတ်ထားခဲ့ပ
ဒီနေ့ဒီအနေနဲ့တန်းတပ်ဖွဲ့ဝင်တွေကြားတိုက်ပွဲတွေဒီနေ့ထိဆက်ပြီးတော့မှာတုံးမြင့်ပြီးနှစ်ဖက်တိုက်ခိုက်တာတွေရှိလာတာကြောင့်ဌာနဆိုင်ရာတွေအကုန်ပြေးကြပြည်သူတွေလည်းရှောင်ကြရပါတယ်အခုဟိုဘက်မှာတိုက်ခိုက်တန်ညင်နေတော့စစ်တပ်နဲ့တိုင်းဦးစီးအဖွဲ့တွေရဲ့ခွင့်ပြုချက်နဲ့ဖွင့်ထားတဲ့လမ်းကစားရုံတွေပြန်လည်ဖွင့်လှစ်လာကြောင်းမျိုးကန်တွေကပြောပါတယ်အရင်ကတင်းက
မွေးရေးစေဝါနဲ့ဒုစရိုက်မှုတွေများပြားလာတယ်လို့မြို့ကန်တွေကဆိုပါတယ်စစ်တပ်အာဏာသိမ်းပြီးမှာမွေးရေးစေဝါတွေလည်းပေါ်လာတယ်လို့ခိုးဆိုလူရတာတွေလည်းပေါ်လာကကျောင်းရင်ကောကြီးဆိုတဲ့ဖဲယုံမှာလည်းတိုင်းဥက္ကဋ္ဌကရှိနေတယ်လို့မျက်မြင်သက်တွေမြို့ကန်တွေကပြောပါတယ်ဝါကိုပိုင်အချုပ်ခွင့်ရတိုင်းဟိုပန်ခရိုင်ကို ဟိုပန်မိုင်းမော်ပန်ဆန်းပန်ဝိုင်းနာဖန်မမန်စတဲ့မြို့နယ်6မြို့နယ်နဲ့ဖွဲ့စည်းထားတာပါအဲ့ဒီမြို့နယ်6မြို့နယ်တွေကဟိုပန်နဲ့မမန်မြို့နယ်နှစ်ခုသာစစ်ကောင်စီရဲ့အုပ်ချုပ်ရေးရန်နေရာရှိပြီးကျန်းတဲ့မြို့နယ်၄မြို့နယ်ကတော့ WPS ကထိန်းချုပ်ထားပါတယ်ခင်ဗျာ DPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်ကတော့ဆွဲသစ်ပါ